အားလုံးပဲမင်္ဂလာပါရှင် Glory English Language Academy ကလည်းပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့မှာ Rooms and Furniture အခန်းတွေပြဘောကတွေနဲ့ပတ်သက်တဲ့ vocab တွေကို teacher တွေနဲ့အတူလေ့လာကြမယ် Let's get started A. Match the names of the rooms and places with the photos A to K အခန်းရဲ့နာမည်တွေနေရာတွေနဲ့ပုံ A to K နဲ့တွဲပေးရမယ် Garage ဆိုတာကကားကိုတောင် F Balcony ဆိုတာကလာတာဆောင် D Hall ဆိုတာကခန်းမ C Kitchen မိဖို့ချောင်းဆိုတာက G Dining room ဆိုတာကထမင်းစားခန်း A Living room ဆိုတာကဧည့်ခန်း E Stairs ဆိုတာလှေက H Home office ဆိုတာအိမ်ရုံးခန်း B Bedroom ဆိုတာအိမ်ခန်း J Bathroom ဆိုတာရေချိုးခန်း I Roof terrace ကခေါင်းမိုးထက်ကနေရာကြီးကြီးနဲ့လာတာဆောင် K Garden ကဥယျာဉ် F Upstairs ကအပေါ်ထက် I and J Downstairs ကအောက်ထက် C and H Exercise B ကိုကြည့်ကြည့်ရအောင် Match the items of furniture with the words in the box below စောနကပုံတွေကပြဘောကပစ္စည်းတွေနဲ့ box တွေကစကားလုံးတွေနဲ့တွဲပေးရမယ် box တွေကစကားလုံးတွေကိုအရင်ကြည့်ကြည့်ရအောင် Armchair, bath, bed, carpet, cupboard, chair, desk, lamp, plant, rug, television, shower, sink, sofa, shelves, table, wardrobe, wash basin ဒီနေရာမှာ carpet နဲ့ rug ကနှစ်မျိုးစလုံးကကော်စော်ပဲ carpet ကကြတော့တခန်းလုံးအပြည့်ခင်းလို့ရတဲ့ကော်စော်မျိုး rug ကကြတော့ခြေထောက်နှွေးအောင်ခင်းတဲ့ရွှေ့လို့ရတဲ့ကော်စော်တစ်မျိုးကဲပုံနဲ့စာနဲ့တွေ့ကြည့်ကြည့်ရအောင် Armchair K Bath N Bed P Carpet L Cupboard G Chair B Desk C Lamp I Plant E Rug Q Television H Shower M Sink F Sofa J Shelves D Table A Wardrobe R Wash basin O ဒီဗီဒီယို lesson ကိုလေ့လာပြီးတော့ rooms and furniture ကိုအင်္ဂလိပ်လိုသိသွားပြီလို့ယုံကြည်ပါတယ် Thank you so much for your attention. Bye bye.